ဒီနေ့မှာတော့ကျွန်တော်တို့မီဒီယာတွေမေးမြန်းနေကြတဲ့မောင်တော်မြို့နယ်မောင်တော်ပူသီးတောင်သွားကားလမ်းရဲ့တာဝန်မှာရှိတဲ့ကမ္ဘာစားနာရေးခါအစီအစဉ် WFP ရဲ့ဂိုဒေါင်ကိုတပ်မတော်နဲ့ဗင်္ဂလီတွေကဖျက်ဆီးခဲ့တဲ့လူရဲတဲ့ဆိုတဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးတော့ဖြစ်စဉ်အမှန်ကိုရှင်းလင်းပြောကြားလိုပါတယ်။အဲ့ဒီနယ်မြေဒေသရဲ့အခြေအနေအကြံပေးအနေနဲ့ကတော့ဒီမောင်တော်ပူသီးသာဘွာကာလမ်းရဲ့တောင်ဘက်မှာရှိပြီးတော့အဲ့ဒီနေရာမှာအရင်ကတော့ UNHCR WFP စတဲ့ကုလသမဂ္ဂအဖွဲ့အစည်းတွေရဲ့ရုံးတွေကိုတော်တွေရှိပါတယ်။ရခိုင်ပြည်နယ်မှာတိုက်ပွဲတွေပြင်းထန်လာပြီးနောက်ပိုင်းမှာမေလကလေးကအဲ့ဒီနေရာမှာရုံးထိုင်တဲ့လူတွေမရှိတော့ဘဲနဲ့နယ်မြေခံဘင်္ဂလီအဆောက်အအုံလောက်တာထားခဲ့နိုင်ပြောကြပြန်သွားတဲ့နေရာတွေဖြစ်ပါတယ်ဒီနေရာတွေနဲ့ပတ်သက်ပြီးလဲလုံခြုံရေးတပ်ဖွဲ့ဝင်တွေတပ်မတော်အနေနဲ့ကလည်းဒီနေရာတွေအထိဝင်ရောက်ခြင်းမရှိဘဲနဲ့ဒီရနေပဲလုံခြုံရေးစောင့်ရွက်ပေးနေတဲ့အနေအထားဖြစ်ပါတယ်ဒီဇွန်လ21ရက်နေ့မှာတော့မောင်တော်မှာရှိတဲ့တပ်မတော်မြန်မာနိုင်ငံရဲတပ်ဖွဲ့ပူးပေါင်းလုံခြုံရေးအဖွဲ့ကဒါဒီနေရာတွေကိုကျင်းလဲရပါတယ်ကျင်းလဲဆောင်ရွက်တဲ့နေရာမှာဒီ WFP ရုံးတွေကိုတော်တွေရဲ့အရှိဘက်ဝေသားလီကြေးရွာရောက်မှာစိတ်ဝင်နေတဲ့အကျမ်းဘက်တောင်းချမ်းသူအဖွဲ့နဲ့တိုက်ပွဲဖြစ်ပွားခဲ့တာရှိပါတယ်။အဲဒီတိုက်ပွဲဖြစ်ပွားချိန်မှာအကျမ်းဘက်အဖွဲ့အနေနဲ့ဒရုန်းများကိုအဓိကသုံးပြီးတော့ကြာတိုက်ခိုက်ခဲ့တာကိုတွေ့ရပါတယ်။ရင်ဆိုင်တိုက်ပွဲဖြစ်ပွားနေတဲ့အချိန်တွေမှာပဲအကျမ်းဘက်အဖွဲ့အနေနဲ့အဲဒီ WFP ဂိုဒေါင်တွေကိုဝင်ရောက်ဖို့အချိန်ချင်းစူးစမ်းခဲ့ပါတယ်။အဓိကတော့အဲမှာရှိနေတဲ့ပစ္စည်းတွေကိုလူရက်ဖို့ပဲဖြစ်ပါတယ်။သူတို့နဲ့အတူဒေသခံဤထောက်ခံအားပေးနေတဲ့ရခိုင်တိုင်းသားအချို့လဲပါဝင်နေဆိုတာကိုဒေသခံဒင်္ဂလီတွေပြောကြားချက်အရာကျွန်တော်တို့သိရှိခဲ့ရပါတယ်။ဒါကြောင့်မလို့ဒေသခံဒင်္ဂလီရွာသားများအနေနဲ့အဲ့မှာရှိတဲ့ပစ္စည်းတွေလက်ထဲမရောက်စေရအတွက်အနီးအနားမှာရှိတဲ့လုံခြုံတဲ့နေရာတွေကိုဇွန်လ21ရက်နေ့ခရတိုင်စတင်ရွှေ့ပြောင်းခဲ့တယ်ဆိုတာသိရပါတယ်။ဇွန်လ22ရက်နေ့မှာတော့ဒါလို့ရွှေ့ပြောင်းတယ်ဆိုတာသိတဲ့အတွက်အနေနဲ့ drone နဲ့ကင်းထောက်ထောက်လန်းပြီးအဲ့ဒီ WFP ကိုတောင်တွေကို draw ပုံများချတိုက်ခိုက်ခဲ့တယ်ဆိုတာရောသိရှိရပါတယ်။ဒါကြောင့်ဒီကိုတောင်တွေတချို့မီးလောင်ပျက်စီးခဲ့တယ်ဆိုတာလည်းတွေ့ရှိရပါတယ်။သူတို့ထုတ်ပြန်ထားတဲ့ပုံတွေမှာကြည့်ရင်ကိုဒီအချက်အလက်ကိုသိတာနိုင်တယ်လို့ကျွန်တော်ပြောချင်ပါတယ်။ကိုတောင်တွေဟာကိုတောင်တွေနဲ့အဲ့ဒီအနီးအနားမှာရှိနေတဲ့ရုံးတွေမှာ UN ဆိုတဲ့ကုလသမဂ္ဂအမသားကိုကိုတောင်အမိုးတွေမှာထင်ရှားရှားရေးထားတာတွေ့ရပါတယ်။တိလျက်နဲ့လုတ်ဆောင်ခြင်းဖြစ်ပါတယ်သူတို့လုတ်ဆောင်ခဲ့လို့လဲဂိုတော်အမိုးတွေ draw ဘုံတန်ကြောင့်ပေါက်ပြဲပေါက်ခွဲပြီးတော့ကြမိလောင်တာဖြစ်ပါတယ်ဒီဒေသခံတွေတည်ထောက်ထားတဲ့ဆိုင်းများကိုဒေသခံဒင်္ဂလီများအနေနဲ့လုံခြုံရေးတပ်ဖွဲ့တွေကိုလာရောက်တရင်ပို့ကြတာရှိပါတယ်ဒါကြောင့်မလို့လုံခြုံရေးတပ်ဖွဲ့ဝင်အနေနဲ့ဇွန်လ22ရက်နေ့မှာမောင်တော်မှာရှိတဲ့ဒုက္ခသည်တို့ထောက်ပံ့ဖို့ရည်ရွယ်ထားတဲ့ဆိုင်းတွေဖြစ်ကြတော့မလို့ရက်ွက်1 2 3 4ကရင်တိုင်းရက်ွက်မောင်နီရက်ွက်အဲ့ဒီရက်ွက်တွေမှာရှိတဲ့အိမ်အောင်စု2000ကျော်ကိုအိမ်အောင်စုစုကိုတအိတ်စီနဲ့ဆိုင်းအိမ်များကိုဖြန့်ဝေပေးခဲ့ကြအောင်တွေ့ရှိရပါအေးအနေနဲ့ဘူးသီးတောင်မြို့နယ်အတွင်းမှာရှိတဲ့ဘင်္ဂလီများကိုလည်းနေအိမ်မှာမနေနိုင်အောင်နှင်ထုတ်ပြီးဖြစ်ပါတယ်အလားတူပဲမောင်တော်ကိုတိုက်ခိုက်ဖို့လှုပ်ဆောင်နေတဲ့အချိန်မှာပဲဒေသခံဘင်္ဂလီများဒုက္ခသည်များကိုထောက်ပံ့ဖို့ရည်ရွယ်ထားတဲ့ပစ္စည်းများကိုလူယူရန်ကျန်စီချင်းဖြစ်ပြီးမအောင်မြင်တဲ့အခါမှာခုလိုကိုတောင်ကို draw ဘုံချပြီးမီးရှို့ခြင်းဖြစ်တယ်လို့ပြောချင်ပါတယ်။နောက်တစ်ခုကတော့အေရဲ့မူရစ်စေဝါကုန်ကုန်မှုလုပ်ငန်းတွေဖြစ်ပါတယ်။2019ခုတက်ကနေ2024ခုနှစ်နေလအထိရခိုင်ပြည်နယ်မှာပင်လယ်ရေချောင်းလမ်းကိုအသုံးပြုပြီးမူရစ်စေဝါဖန်ဆီးရရှိမှု46မှုရှိပါတယ်။တရားခဏ266ဦးဖမ်းမိခဲ့ပါတယ်။အများစုကတော့အေနဲ့ပတ်သက်ဆက်နွယ်နေတဲ့အပိုင်းဝိုင်းတွေပဲဖြစ်ပါတယ်။စိတ်ကြစေ 28.5 တန်း ice 40တန်းကက်တမင်း 1.4 တန်းဖန်စီရမိကြတာဖြစ်ပါတယ်။အေနဲ့စတင်ထူထောင်လာကြတဲ့အတိုင်းဒီမူရစေဝါလုပ်ငန်းကိုအစဉ်တစိုက်လှုပ်ဆောင်ကြတာဖြစ်ပါတယ်။ဒါကြောင့်လှုပ်ဆောင်ရတယ်လို့ဆိုတော့ဒီမူရစေဝါနေပဲဒေသတွင်းမှာရှိတဲ့ပြည်သူတွေအကျင့်စာရိတ္တပြက်ပြားနေမှာသာအေတောင်းချမ်းသူအခွဲအတွင်းကိုဝင်ရောက်နိုင်ရေးပုံမစီယုံဖို့ရကူမယ်ရလကူရတဲ့ငွေနဲ့လက်နဲ့ခရမ်းတွေဝယ်နိုင်မယ်တရားမဝင်ထောက်ပံ့မှုတွေလုပ်နိုင်မယ်ဆိုတော့ကြီးပဲပြီးဆောင်ရွက်ခဲ့ခြင်းဖြစ်ပါ
2016ခုနှစ်မှာဖန်စည်းရမိတဲ့အေတောင်ကျန်းသူအဖွဲ့ကဒုတိယဗိုလ်မှူးကြီးအဆင့်ရှိတဲ့အောင်မြတ်ကျော်ဆိုရင်ထွန်းမြတ်နိုင်ရဲ့တာဝန်ပေးချက်အရ2015ခုနှစ်အတွင်းမှာပြည်လူ့အနေနဲ့ရန်ကုန်ဖန်အားနေရန်ကုန်ဟို10ချိန်လောက်လက်နက်ခဲယမ်းတွေမူရစေဝါးတွေကိုစီတဲဆောင်တဲ့ကားတွေမှာအံဝက်တွေပြုတ်လုပြီးတဲဆောင်ခဲ့တယ်ဆိုတာကိုသူ့ကိုဖမ်းဆီးရမိပြီးအစ်စ်ခံတဲ့အထဲမှာအစ်စ်ခံခဲ့ပါတယ်။နိုင်ငံပိုင်တည်င်းဌာနတွေရှိမှလည်းသူ့ရဲ့ဝန်ခံချက်ကိုထုတ်လွှင့်ခဲ့ပါတယ်။2023ခုနှစ်ဒီဇင်ဘာလအတွင်းမှာဖမ်းဆီးရမိတဲ့ဖြစ်စဉ်တစ်ခုမှာဆိုရင် ICE တို့ကဖိန်းတို့ဖမ်းဆီးရမိတာရှိတယ်။အသုံးပြုတဲ့ရင်းနေစက်လေတွေဂိုဒေါင်တွေကိုငှားရမ်းအသုံးပြုကြတာတွေ့ရပါတယ်။အေးတောင်းချမ်းသူအဖွဲ့ဝင်အများအပြားကိုရဲ့ချိတ်ဆက်ဆောင်ရွက်နေတာကိုလည်းတွေ့ခဲ့ရပါတယ်။ရခိုင်ပြည်နယ်ကိုပို့မဲ့ကဖင်ဖန်စီရမှုမှုဖြစ်စဉ်ရအေတောင်းချမ်းသူတွေအနေနဲ့ ice တို့ကဖင်းတို့ကိုအသုံးပြုပြီးတော့ကြရခိုင်ပြည်နယ်မှာပဲစိတ်ကြွယူသူစေးပြားတွေပြောင်းလဲထုတ်လုပ်ဖို့ကြိုးစားနေတာကိုတွေ့ရပါတယ်ဒီဖန်စီရမိတဲ့စေးပြားအရေအတွက်တွေငွေစေးအရေအတွက်တွေကိုကြည့်ရင်ရခိုင်ပြည်နယ်မှာရှိနေတဲ့လူဦးရေအလုံးပုံဆွဲနိုင်တဲ့ပမာဏတဲ့တာလုံးတွေကြောင့်တွေ့ရပါတယ်ဒါတွေရပါလဲဆိုတော့အဓိကတော့တဖက်နိုင်ငံကိုအမြောက်အများပို့ဆောင်ခဲ့တာတဖက်နိုင်ငံမှာလည်းအမြောက်အများဖမ်းမိရတယ်ရခိုင်ဒေသကိုအခြေခံပြီးပင်လယ်ပြင်ကနေတခြားနိုင်ငံတွေကိုထွက်တာတွေကိုဆောင်ရွက်တာကိုတွေ့ရပါတယ်ဒါကြောင့်မလို့ AA ရဲ့အကြမ်းဖက်လှုပ်ရက်တွေ AA ရဲ့မူရစေဝါကုန်ကူးမှုလှုပ်ရက်တွေပယ်ဆောင်မှုလှုပ်ရက်တွေမူရစေဝါကိုရခိုင်ပြည်နယ်မှာပဲထုတ်လုပ်ဖို့လုပ်နေတဲ့လှုပ်ရက်တွေအားလုံးဒီမြန်မာနိုင်ငံအတွင်းမှာရှိတဲ့ပြည်သူလူထုကိုဖျက်ဆီးအောင်တာမကဒေတာတွင်မှာမူရစေဝါဖြန့်ဖြူးရေးအကြမ်းဖက်လုပ်ငန်းစဉ်များပေါ်ပေါက်လာရေးကိုဥတီဆောင်ရွက်နေတယ်ဆိုတာတွေ့ရပါတယ်အားလုံးတတိရှိကြဖို့မေတ္တာရက်ခံလိုပါတယ်အားလုံးဒီအကြမ်းဖက်မူရစေဝါကိုဆောင်ရွက်နေတဲ့အဖွဲ့အစည်းကိုအားလုံးကဝိုင်းဝန်းစန့်ကျင်ကြဖို့တိုက်တွန်းလိုပါတယ်ကျေးဇူးတင်ပါတယ်